ကဲ့ပါအားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ပြခဲ့တဲ့တချင်ကတော့ Borrowed Town ဆိုထားတဲ့တချင်ပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတချင်မှာပါတယ်ခေါ်လေးတွေပြပါမယ်